မင်္ဂလာပါရှင်ဒီနေ့ဖေဖော်ဝါရီလနေ့ရက်နေ့အတွက်သတင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းချက်ပုံအနေနဲ့အွန်လိုင်းထီထိုးသူနေပေမဲ့လေထီစာအုပ်ရောင်းအားကောင်းနေတယ်လို့သိရပါတယ်အောင်ပါလေအွန်လိုင်းထီရောင်းအားနေပါပေမဲ့လေထီစာအုပ်ရောင်းချရာမှုကအဆောင်ရည်ကုန်တဲ့အထိရောင်းချနေရကြောင်းထီကိုစလေလုပ်ငန်းရှင်တွေထံမှသိရပါတယ် ပြည်တွင်းခွန်များဦးစီးဌာနကနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဇွန်လမှစတင်ကထီစာအုပ်ရောင်းချရာမှုအပြင်အွန်လိုင်းထီကိုပါတိုးချဲ့လုပ်ကိုင်ခဲ့ပြီးနှစ်ထောင်နှစ်ဆယ်လေးခုနှစ်ဖေဖော်ဝါရီလတရက်မှစတင်ကလူပုဂ္ဂိုလ်တွေမှနှိုက်ယူပြီးရွေးချယ်ဖွင့်လှစ်တဲ့နည်းအစားဆက်ဖြင့်ပေါက်မဲရှာဖွေတဲ့စနစ်ကိုပြောင်းလဲလိုက်ပါတယ်။အွန်လိုင်းထီကိုထိုးတဲ့သူကနေပါသေးတယ်ပုံမှန်ထီက
ဒီရောင်းအားကကြာနေစေပါပဲအခုလူနဲ့လှည့်တဲ့စနစ်ကနေစက်နဲ့လှည့်တဲ့စနစ်ပြောင်းတာကအွန်လိုင်းထီအတွက်ပုံမဲရှာရတာအရန်ခက်လို့ဖြစ်နိုင်တယ်လို့ ဖေဖော်ဝါရီလတရက်ကဖွင့်လှစ်ခဲ့တဲ့59ကိုအမြင့်ဆုံးစုကြည်ပေးထားပြီးပုံမှန်ထီစာအုပ်မှာငွေကျပ်3000ရောင်ကိုအမြင့်ဆုံးစုကြည်ပေးထားပါတယ်။ဖေဖော်ဝါရီလတရက်ကဖွင့်လှစ်ခဲ့တဲ့59ကိုအမြင့်ဆုံးစုကြည်ပေးထားပါတယ်။ ဒုတိယသတင်းတစ်ပုဒ်အနေနဲ့မြေလွတ်မြေလန်းနယ်မြေရိုင်းတွေပေါ်မှာမြေခွန်တော်ကြွေးကြံများဖြစ်ပေါ်ပါကအသုံးပြုခွင့်ပေးသိမ်းမယ်လို့ထုတ်ပြန်လိုက်ပါတယ်။မြေလွတ်မြေလန်းနယ်မြေရိုင်းများစီမံခန့်ခွဲရေးဗဟိုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးဦးမင်းနောင်ကပြီးခဲ့တဲ့ရက်ပိုင်းတုန်းကစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်များဝန်ကြီးဌာနပြည်ထောင်စုဝန်ကြီးယုံအစည်းအဝေးခန
ကျွေးချယ်ဖြစ်ပေါ်ခြင်းတတ်မှတ်ထားတဲ့စည်းကမ်းတွေကိုမလိုက်နာခြင်းတွေဖြစ်ပေါ်လာပါတယ်။ Mikono Jujan Pipozin, the Matare Sigan Rigo Malina Genu Pipolavaga, Ubrima Bashire Dai, Lokangui, a Dombuquin Betare Migo, Pianle Tinse Gene, Between Tare Amagantigo, Nangano Panangui Pi Tinse Gen Pi, Dize Ubri Ya, Diaswezu Gene, Kayama Pidelu, Diabari. Milu Milan and Mianrigo, Senator at Dombubi, Saipuye, Mumuye, Tetta Tutolo Yene, a Soyaga Quimputare, Ubrin and Nino de Talung and Rima, a Dombuquin, Lokan Quinre, Quimputata Baby, Pitelule, Diavare. Data, a Dombuquin Yashi Tadre and Ninega, the Magala Adwin, the Matare Sigantene and Yi, a Piawa, Saipu, Mumuyego, Lokan Sangyapo, Baho Comedy Ogataga at the Beta Dongerelule, Diavare. Tabemele, Sai Yeka Pulong Pushani Adwa, a Dika Ta Sawya Nire, Leya Mire, Mayo Pasebu Adwa Gole, a Tigan Saumia di Sawyama, Leya Mirego, a Dombuquin Mabibu, Diabari. Celebrate Nanganadri into Ponine, American Nangama, Sao Lose, Li Yung to Kupu Takega, Don Ute So Me, Go Utika Diashigere, Lutiabari. American Nanga, Idaho Pineshi, Lizzie Takuma, Fiwila de Yaga, Solo Se Lio de Kupu Takea, a Neson Luto U de Songebi, a Ta Luko U Tika de Ayashi Geta, Posimu Anabaniga, Topian Lai Bari, a Kimpia Baya Niyama, Luto U de Songebari, a Ta Luko U Tika de Ayashi Gevare, Tika de Ayashi Gere Luridega Uha, Suyare Cinema, Shinibare, Lu Anabaniga, Topian Tabari. So, I'm a daughter Samuma, Bozili say ye, Li and Quenchi, Poklika by Li Yuma Pipua Kerawa. Salo Yilung and Quen Adrin, the two Puezibo, Makankane Adra Puta Kega, Akulumio, Madota Samu Pipua Kedin Pinaiwe Shita, Bozimu ye, Lung and Lepamu, Tanakwe Etikegaro Puta Tabari. Dabdin, Salo Nize, Li Yum Puta Mu, Patan Pia de Lesure Etago, Salasons and Sisitama Pita, Anna by Nigaro Puta Bari. Tabemele, a sovamato de Samuja, Lise ye, Lungan Sawyamuri, Tikai Kedemu, Mishibulu, the Dintopian Tarago, Duyavare.
ထိုင်းနိုင်ငံကိုပြန်ကျင်းပထမဆုံးအမျိုးသားညီညွတ်ရေးအစိုးရရဲ့ဆက်လက်ဆောင်ရွက်ချက်ကိုတရင်ထုတ်ပြန်ချက်ထင်မှာတော့ဆောက်လုပ်ရေးလုပ်ငန်းဝင်ကလုံခြုံသွားပါပြီပြီးတော့အများပြည်သူတွေအတွက်အနေရဖြစ်စေနိုင်တာမျိုးလည်းမရှိပါဘူးလို့ရှင်းတာထားတာကိုတွေ့ရပါတယ် ပေါ်စီလေးစိတ်ဟာဆန်ဖရန်စစ္စကိုအက်တလန်တာဆီယက်တယ်မြို့တို့အပါအဝင်အမေရိကန်နိုင်ငံအတွင်းရှိနေရာ25ခုကိုပြန်တက်မဲ့လေကြောင်းလိုင်းအများပြားကိုဝန်ဆောင်မှုပေးနေတဲ့နေရာတစ်ခုဖြစ်တယ်လို့လည်းသိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အိန္ဒိယနိုင်ငံသို့အမေရိကန်ဒေါ်လာ အမေရိကန်နိုင်ငံသားဝင်ကြီးဌာနကအတည်ပြုလိုက်ပါတယ်။အမေရိကန်နိုင်ငံသားဝင်ကြီးဌာနကအိန္ဒိယနိုင်ငံသို့အမေရိကန်ဒေါ်လာ39ခုပီလီယံတန်ဖိုးရှိလက်နက်တပ်စင်နိုင်တဲ့ MQ-9B စကိုင်းဂါဒီယန်ဒရုန်း36အပြင်ဒရုန်းနဲ့ဆက်ဆက်တဲ့ဒုံးကျည်တွေစက်ပစ္စည်းတွေကိုရောင်းချဖို့အတည်ပြုခဲ့ကြောင်းပင်ကွန်စစ်ဌာနချုပ်ကထုတ်ပြန်လိုက်ပါတယ်။အိန္ဒိယအစိုးရဟာအမေရိကန်နိုင်ငံထံမှလက်နက်တပ်စင်နိုင်တဲ့ဒရုန်းတွေဝယ်ယူဖို့စိတ်ဝင်စားနေကြောင်းထုတ်ဖော်ပြောခဲ့ပေမဲ့လည်းအမေရိကန်အစိုးရဘက်မှကာလရှည်ကြာမီးစိမ်းပြခဲ့ခြင်းမျိုးမရှိခဲ့တာဖြစ်ပါ
Tiavare. Soba the board to Nijama, Kim Mire Satoyene, Taulaye Kiriare, AGM 114 R Hellfire, Tongi Asinye Tia Conasene, Laser Small Diameter Bones, Tonya Tselo no Pawenelu Tiavare. General Atomic Aeronautical System Komniga, Asoba the Bodu Nija Adwa, Adika Gantrida Pilana Bueshi Nijang, Pinagon Sitana Joga Bio Tawari, Pinagon Sitana Joye, Kagwe Lunzoye Bubang Sangwe Ijin Siga, Asoba Lala Shire Yang Tamugo, Fiwaila de Yama, Luto, Adangjaka Rapjetelule Tiawari. A good is a bigger at the Nigaro, Dinit Fiwaila Naya Adwim Pipwagger at the Nintu Wipjaparishi.